Hello အားလုံးပဲမြင်လာပါခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ပြောပြမယ် video editing ပိုင်းဆိုင်ရာလေးကိုကျွန်တော်ပြောပြမယ်ကျွန်တော်ဒီနေ့ပြောပြမယ် Filmora 9ရဲ့ video editing ပိုင်းဆိုင်ရာမှာ output input ဘယ်လိုလုပ်သွားလဲဆိုတော့ကျွန်တော် step by step ကျွန်တော်ပြောပြမယ်ဟုတ်ကဲ့ကျွန်တော်နာမည် Johnny ရွှေပါဟုတ်ကဲ့ကျွန်တော်ဒီနေ့ပြောပြမှာတော့ဒီကျွန်တော် video editing Filmora 9မှာ output input ကိုအဓိကထားပြီးကျွန်တော်ပြောပြမယ်အဲ့ဒီအတွက်ကြောင့်မို့ကျွန်တော် step by step ကျွန်တော်ရဲ့ desktop မှာဆက်ပြီးသွားလိုက်ရအောင်ဟုတ်ကဲ့ကျွန်တော်ဒီမှာရှိပဲねကျွန်တော်ဒီမှာ video ကျွန်တော် input လုပ်ပြရှိပါတယ်တကယ်ကိုမှ video input မလုပ်ရသေးဘူးဆိုရင်ကျွန်တော်ဒီမှာရှိ input ဆိုတော့ရှိဒီမှာဒီကလို့တစ်ချက်နှိပ်ပြီးကျွန်တော်ဒီကနေ input လုပ်လို့တွားလို့ရတယ်လို့ကျွန်တော်တို့တွေဒီမှာနှစ်ချက်ထောက်ပြီးမှဒီနားမှာနှစ်ချက်ထောက်ပြီးကျွန်တော်တို့တွေ input လုပ်ပြီးတွားလို့ရပါတယ်ဟုတ်ကဲ့ဒီဖက်ဥစ္စာတော့ဗာလဲဆိုရင်ကျွန်တော်တခါလေးရှင်းပြပေးတာဒါကြတော့ကျွန်တော်တို့မှာကျွန်တော်တို့ face recording လုပ်တော့ဆိုပါဒါကြတော့ PCS screen recording လုပ်တော့ဆိုပါဒါကြကျွန်တော်တို့ voice recording လုပ်တော့ဆိုပါကျွန်တော်အတန်ဖိုင်ကို recording လုပ်တော့ဆိုပါဒီ software က video editing လုပ်လို့ရတယ်လို့ video recording နဲ့လုပ်လို့ရပါတယ်အဲ့ဒီတွေ့ကြမို့ဒီ software အရင်ကောင်းပါတယ်သူ့ရဲ့ editing ပိုင်းဆိုင်ရာသူ့ရဲ့ recording ပိုင်းဆိုင်ရာ video ကြည့်ချင်တော့ကျွန်တော် description မှာကျွန်တော်ချပေးထားပါမယ်တွားရောက်ကြည့်ရှုနိုင်ပါနော်ဟုတ်ကဲ့ကျွန်တော်အခုတွားလိုက်ရအောင် output နဲ့ input အကြောင်းကျွန်တော်တွားလိုက်ရအောင်ဟုတ်ကဲ့ကျွန်တော်ဒီမှာအပေါင်းလေးကိုဒီမှာ plus ဒါမှမဟုတ် video တစ်ခါလေးလိုကန်ပြီးမှ drag and drop လုပ်လို့ရတယ်လို့ကျွန်တော်တို့တွေဒါကိုတစ်ချက် right click ထောက်ပြီးကျွန်တော်ပြန်ဖြတ်လိုက်ပါမယ်ကျွန်တော်ဒါလေး check right click ထောက်ပြီးဖြတ်လိုက်မယ်ဖြတ်ကျွန်တော်ဒီမှာနော်ဒီမှာ plus ခလို့လေကျွန်တော်တစ်ချက်နှိပ်လိုက်ကျွန်တော်ဒီကတစ်ခါလေးလာပါနော်ဒီမှာကျွန်တော်တို့ဒီ timeline မှာကျွန်တော်အဓိကထားပြီးမှလုပ်သွားပါမယ်ကျွန်တော်တို့ဘာပဲလုပ်လို့ပါဒီ timeline မှာကျွန်တော်အောက်ချပြီးမှဒီ timeline နဲ့ကျွန်တော်တို့အားလုံး video editing output input အစစအရာကျွန်တော်တို့ဒီကနေလုပ်သွားလို့ရပါတယ်ဟုတ်ကဲ့ကျွန်တော်တို့ဆက်ပြီးသွားလိုက်ရအောင်ပေါ့နော်ကျွန်တော်ဟုတ်ကဲ့ကျွန်တော် output နဲ့ input အကြောင်းကျွန်တော်လုပ်ပြီးသွားမယ်ဆိုကျွန်တော်ဟုတ်ကဲ့ကျွန်တော်ဒီမှာကျွန်တော်အရင်ဆုံးကျွန်တော်ဒီကနေဖြတ်တောက်ဖို့လုပ်ပါတယ်ကျွန်တော်ဒီကနေဖြတ်လိုက်ရတယ်လို့ကျွန်တော်ဒီကနေဖြတ်လိုက်ရပါတယ်ကျွန်တော်ဒီမှာပေါ့နော်ဒီအကြောင်းလေးကျွန်တော်ပြောပြမယ်ဒါကြောင့်ကျွန်တော်တို့ဒီဖြတ်တာမားလို့ရှိရင်ကျွန်တော်တို့တကယ်ဒီမှာဖြတ်တာမားတယ်မားရတယ်တခုလောက်တာမားရတယ်ဆိုကျွန်တော်ဒီကနေကြော်တော့ရတယ်လို့ဒီဖက်နဲ့ကြော်တော့ရတယ်ဒါကြောင့်ကျွန်တော်အမိုက်ပုံဟုတ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီကကြည့်ပါဒီမှာလိုအပ်တဲ့နေရာကိုကျွန်တော်ဖြတ်လိုက်ရပြီလိုအပ်တဲ့နေရာဖြတ်မယ်ဆိုရင်ကျွန်တော်တို့ဒီအနီအောင်လေးကိုဒီဆွဲတော့ဆွဲလာလုပ်ပြီးမှထားပြီးမှကျွန်တော်ဖြတ်တဲ့ဥစ္စာပါပြီးရင်ဒါကြောင့်ကျွန်တော်တို့ cough ပေါ့နော်အချင်းလို့ဒါကျွန်တော်တို့ဒါ speak ပေါ့နော်အမြန်သွားမလားအနီးသွားမလားဒါမှမဟုတ်ရင်ဒီကကျတော့ကျွန်တော်တို့တွေပုံနေချင်မယ်ဒါမှ color ချင်တဲ့ဥစ္စာပါဒါတွေကြတော့လေထိုနည်း၎င်းပါပဲဒါကြောင့် green screen ပေါ့နော် green screen ဟုတ်တယ် green screen ဖြောက်တဲ့ဥစ္စာပေါ့နော်ကိုယ့်ရဲ့ background color ဖြောက်တဲ့ဥစ္စာပါဒါကြောင့် setting ပေါ့နော်လူတိုင်းတို့သိမှာပါဟုတ်ကဲ့ကျွန်တော်စကားပြောနေကြပါတယ်ကျွန်တော်တို့တိတ်မှာတော့မလို့အတဲ့ဥစ္စာမရှင်းပြဘူးကျွန်တော် output နဲ့ input တို့အဓိကထားပြီးရှင်းပြမယ်အတွက်ကျွန်တော်အဲ့ဒီအတွက်ကျွန်တော်တွားလိုက်ရအောင်ဟုတ်ကဲ့ကျွန်တော်ဒီမှာနော်ကဲကြည့်နေကျွန်တော်တပိုင်းပိုင်းလိုက်မယ်ပိုင်းပြီးကျွန်တော်ဘယ်ကနေဘယ်ထိကျွန်တော်တွားမလဲနော်ကျွန်တော်ဥပမာကျွန်တော်ချိန်ပြီးတွားလိုက်မယ်6ဒီထီကိုကျွန်တော်တွားလိုက်မယ်ဒီနားထီတွားလိုက်မယ်ဒါနေ့လေး6ဆိုတော့ကျွန်တော်ကဒီမှာကျွန်တော်ရှင်းပြဖို့လွယ်အောင်ဆိုတော့ကျွန်တော်ပြောပြပြီးသွားတာပေါ့နော်ကျွန်တော်ရှင်းပြဖို့လွယ်အောင်ဆိုပြီးမှကျွန်တော်ပြောပြပြီးသွားတာပါကျွန်တော်ဘယ်နဲ့ဘယ်ထိဆိုတော့တကယ်တမ်းကျတော့ဒီနေရာမှာကျတော့ကို output နဲ့ input ကိုကိုယ့်ရဲ့ video မှာကိုယ့်ရဲ့အတန်ဖိုင်နဲ့ကိုယ့်ရဲ့ video ကိုထောက်ပြချင်တဲ့နေရာကို output input လုပ်ဖို့အတွက်တီနေရာလေးကိုဖြတ်ပါတကယ်ဖြတ်တာမလို့ရှိရင်ကျွန်တော်တို့ဒီကနေတစ်ချက်ပြန်သွားလို့ရတယ်လို့ဟုတ်ကဲ့ကျွန်တော်အခုသွားလိုက်မယ်ဒါအောင်ကျွန်တော်တစ်ချက် left click ထောက်လိုက်မယ် left click ထောက်ပြီးကျွန်တော်ဒီမှာ copy ဆိုတဲ့ဥစ္စာကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျဒီ copy ဆိုတော့ဇာတ်နှိပ်ပြီးဆိုကျွန်တော်ဒီပုံစံလာပဲမယ်ဒီပုံစံလာမှာပေါ့နော်ဒီပုံစံလာလို့ရှိရင်ကျွန်တော်ဒီမှာ solution တွေအများကြီးရှိပါတယ်ကျွန်တော်ဒီမှာ use ချက်တော့အများကြီးရှိပါတယ်ဒီဥစ္စာတွေလည်းကျွန်တော်အားလုံးပြောပြပေးသွားမယ်ဒါကြောင့်ကျွန်တော်တို့ YouTube မှာတင်မယ်ဘယ်မှာတင်မယ်အများဖြစ် 16.9 ကိုရွေးတာများပါတယ်ဟုတ်ကဲ့ကျွန်တော်ဒါကိုလောလောဆယ် original အတိုင်းထားလိုက်မယ် original အတိုင်းထားပြီးကျွန်တော်တို့ဒီမှာဘယ်ကနေဘယ်ထိသွားမလဲ copy လုပ်မယ်ဟုတ်ဒီ guest start နဲ့ quick capture နဲ့ video editing ကိုကျွန်တော်ဒီမှာဖုံးကွယ်ပြီးထားလိုက်မယ်ကျွန်တော်တို့ဒီကနေဒီလောက်ထိကိုကျွန်တော်တို့က highlight show ပြချင်တယ်ဆိုရင်ဟုတ်ကဲ့ကျွန်တော်ဒီဟာကိုဘယ်လိုလာမလဲကျွန်တော်တစ်ချက်ကြည့်လိုက်အောင်ဟုတ်ကဲ့ကျွန်တော်ဒီလိုလာလိုက်လာနော် start နဲ့ quick capture နဲ့ video editing ရှိပါတယ်ကျွန်တော်တို့ဒီမှာဒီကျွန်တော်တို့ desktop ဟုတ်ကဲ့ကျွန်တော်ဒီနားလာတယ်ဆိုကျွန်တော် okay နေလိုက်ပါမယ်okay နေလိုက်ပြီးဆိုကျွန်တော်ဒီကတစ်ချက် play လုပ်ပြီးကျွန်တော်တို့တစ်ချက်တွားကြည့်လိုက်ရင်ပို့ပြီးကောင်းမှာပေါ့နော်ဟုတ်ကဲ့ဒီမှာလာပါပြီကျွန်တော်ဒီနေရာနဲ့ကျွန်တော်တို့ဒီမှာ play ဆိုတဲ့ပေါ်တော့ကျွန်တော်တစ်ချက်နေလိုက်ပါမယ်လေးကိုကျွန်တော်ပြောပြသွားမယ်ဆန်တယ်ဆိုကျွန်တော်ဘာမှမတောက်ပထမပြောပြမယ်တောက် guest start နဲ့ quick capture နဲ့ video editing ရှိပါတယ်ကျွန်တော်တို့ဒီမှာဒီကျွန်တော်ဟုတ်ကဲ့ကျွန်တော်ဒီမှာတစ်ခါလာတဲ့ကျွန်တော် video translation မရှိဘူး output input မရှိဘူး direct video လာတယ်ဆိုတော့ကျွန်တော်ကြည့်ရတာအမြင်ဆိုးတယ်ပြအဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ဒီ output input ဘယ်လိုလုပ်သွားမလဲဆိုတော့ဟုတ်ကဲ့ကျွန်တော်နော်နည်း
လေကျွန်တော်ဒီမှာ2မိနစ်နေရာမှာဒီဗီဒီယိုနှစ်ခုပေါ့နော်ဒီအဆက်နှစ်ဆက်နေရာမှာကျွန်တော်တစ်ချက် right ဒီမှာတစ်ချက်ဖြတ်လိုက်မယ်ဖြတ်ပြီးကျွန်တော်တော့တစ်ချက်ထောက်လိုက်မယ်ထောက်ပြီးကျွန်တော်ဒီမှာ cop ဆိုတော့ရှိဒီ cop လေးကျွန်တော်တစ်ချက်နှိပ်လိုက်မယ်ဗျထိုနည်း၎င်းပါပဲအခုနလိုကျွန်တော်တို့ cop လေးကိုနှိပ်တဲ့အတွက်ကျွန်တော် cop လေးတစ်ချက်နှိပ်တော့ပါမယ်ကျွန်တော်ရဲ့ desktop ကနည်းနည်း hang ဖြစ်နေလို့ပါနည်းနည်းပိတ်လိုက်ပေါ်လိုက်ဖြစ်နေပါနော် sorry ပါဟုတ်ကဲ့ကျွန်တော်ဒီမှာလာပြီးတော့ကျွန်တော်တို့ဒီပုံစံဘယ်လိုလုပ်တော့မလဲဆိုရင် output input လာဖို့အတွက်ကျွန်တော်တို့ဒီမှာ ping and zoom နဲ့ကျွန်တော်တစ်ချက်တော့လိုက်မယ်ကျွန်တော်ဒါလို့ဘာလဲဆိုကျွန်တော်တစ်ချက်ဒီမှာ play လုပ်ကြည့်သွားမလို့ရပါဘူးเนาะနမူနာနဲ့ကျွန်တော်လို့ဆိုရင် step နဲ့ quick capture နဲ့ video editing ရှိပါတယ်ကျွန်တော်တို့မှာဒီမှာဒီကျွန်တော်တို့ desktop screen ကိုကျွန်တော်တို့ screen recording လုပ်မှဆိုရင် quick capture နေတော့ဟုတ်ကဲ့ဒါဟောဒီဟာဟုတ်ပါတယ်ပြီးရင်ဟုတ်ကဲ့ကျွန်တော်အခုသွားမယ့်ဥစ္စာဟုတ်ကဲ့ဒီမှာ ping and zoom ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော်တို့ဒါဘာပြတာလဲပေါ့နော်ဒါကျတော့ဘာပြသူကဒီ main ရဒီနေရာဟုတ်တယ်ဒီအခုဒီနေရာဒါဘာပြတယ်ဆိုကျွန်တော်တစ်ချက်လောက်ဒါကိုလည်းကျွန်တော် play လုပ်သွားကြည့်လို့ရပြကျွန်တော်တစ်ချက် play လုပ်သွားကြည့်မယ်နော်ဒါကိုကျွန်တော်ဒီမှာ get step နဲ့ quick capture နဲ့ video editing ရှိပါတယ်ကျွန်တော်တို့မှာဒီမှာဒီကျွန်တော်တို့ desktop screen ကိုကျွန်တော်တို့ screen recording လုပ်မှဆိုရင် quick capture နေတော့ဟုတ်ကဲ့ okay တဘောပေါက်ပြီဒီလောက်ဆိုရင်ဟုတ်ကဲ့ကျွန်တော်တို့ဘယ်လိုလုပ်သွားရမလဲကျွန်တော်တဘောပေါက်ပြီဟုတ်ကဲ့ကျွန်တော်ဒါကိုချက်လိုက်မယ်ကျွန်တော်ဒီကိုချက်ပြီးကျွန်တော်ဒါကိုတစ်ချက်ပြန်ထောက်လိုက်မယ်ဒါကိုတစ်ချက်ပြန်ထောက်ပြီးကျွန်တော်ဒါကိုဒီနေရာပို့ပြီးကျွန်တော်ဒါလေးကိုကျွန်တော်တစ်ချက်ကန်မှာဆွဲလိုက်အခုနဲ့နေရာထိပေါ့နော်ကျွန်တော်နော်ဘယ်လိုပြလဲဆိုတော့ဟုတ်ကဲ့ကျွန်တော်ဒီဟာပြပြီးဆိုကျွန်တော် okay ဒါ okay တစ်ချက်နေလိုက်ပြီးကျွန်တော်ဟုတ်ကဲ့ကျွန်တော်ဒီနေရာတစ်ချက်ပြန်ပြီးမှကျွန်တော် play လုပ်ပြီးသွားကြည့်တယ်ပေါ့ဒီကနေဒီဟူပေါ့နော်ဟုတ်ကဲ့ start play ကျွန်တော် play button တစ်ချက်နှိပ်လိုက်ပါမယ်ကျောင်းရဘာတက်ဆိုင်တယ်ကျောင်းရဘာတက်ဆိုင်တယ်ဆိုကျွန်တော်ပုံမှန်ကြီးကျွန်တော်ဒီမှာ get step နဲ့ quick capture နဲ့ video editing ရှိပါတယ်ကျွန်တော်တို့မှာဒီမှာဒီကျွန်တော်တို့ desktop screen ကိုကျွန်တော်တို့ screen recording လုပ်မှဆိုရင် quick capture နေတော့လို့ရပါတယ်ထိုနည်း၎င်းပါပဲကျွန်တော်တို့အဲ့ဒီ video screen လောက်သွားပြီးတော့ဥစ္စာကျွန်တော် video editing လုပ်မှဆိုရင်ဒီမှာ video editing ကိုကျွန်တော်တို့နေတော့လို့ရပါတယ်ပြီးရင်ကျွန်တော်သူ့ရဲ့ settingဟုတ်ကဲ့ကျွန်တော်ဒီမှာ input ကိုကျွန်တော်ပြီးတော့ကျွန်တော်ဒါမှမဟုတ်ကျွန်တော် output ကိုဘယ်လိုလုပ်တော့မှဆိုတော့ကျွန်တော်ပြပါမယ်ဟုတ်ကဲ့ကျွန်တော်ဒီမှာနော်ဒီနားမှာကျွန်တော်ဒီမှာ explain လုပ်ပြီးမှကျွန်တော်ဒီမှာ explain ဒီနားဘာရှိတယ်ဘာကြောင်းရဆို explain လုပ်ပြီးကျွန်တော်ဒီကနေကျွန်တော် output ပြန်ထွက်မှာ output ပြန်ထွက်ကျွန်တော်ဒီကဖြတ်မယ်ဖြတ်ပြီးကျွန်တော်ဒါတစ်ချက်ထောက်မယ်ထောက်ပြီးကျွန်တော်ဒီမှာ copy နေရာတော့မယ်တစ်ချက်လောက် copy ပါနော်ဟုတ်ကဲ့ဒီမှာဒါလေးကျွန်တော် copy နေရာတစ်ချက်သွားပါပြီcop နေရာကျွန်တော်တစ်ချက်သွားပြီဆိုကျွန်တော်တို့ဒီမှာဒါတစ်ချက်ပြန်မှသွားလိုက်မယ် ping နေရာသွားလိုက်မယ် ping နေရာသွားပြီဆိုရင်ကျွန်တော်ဒါလေးကိုကျွန်တော်ချက်လိုက်မယ်ချက်ပြီဆိုကျွန်တော်ဒီပုံစံကားဆိုကျွန်တော်တစ်ချက် play လုပ်ကြည့်လိုက်မယ်ဒါဘယ်လိုလာမလဲเนาะကျွန်တော်ပြောပြမယ်ဒီ download channel စာကိုကျွန်တော်ရဲ့ video ကျွန်တော်ပြောပြမယ်ဒါကြောင့်ကျွန်တော်ဘာလို့လဲဆိုရင်ကျွန်တော်အသေးစိတ်ပြန်မယ်တစ်ခေါက်ပြန်ရှင်းပြမယ်ဟုတ်ကဲ့ကျွန်တော်ဒီနေ့မှာနည်းနည်းအရှိလုပ်ပြတယ်ဘာကြောင့်လဲဆိုကျွန်တော်နားလဲကျွန်တော်ရှင်းပြလွယ်အောင်ဆိုအရှိလုပ်ပြတယ်ကျွန်တော်ဒီမှာ tutorial output tutorial လုပ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကြည့်ရလွယ်အောင်ပေါ့ဒါအထွက်မြန်အဝင်မြန်တကယ်ကိုမြန်ဆန်ဆန်လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာဒီနာဖြတ်မယ်ဒါမှမဟုတ်နည်းလုပ်ချင်ဒီကဖြတ်မှာနော်ဟုတ်ကဲ့ကျွန်တော်ဒါလေးကိုကျွန်တော်တစ်ချက် play လုပ်ပြလိုက်မယ်နော်ဟုတ်ကဲ့ကျွန်တော်ဒီနေရာနဲ့ play လုပ်ပြလိုက်မယ်ပိုင်းလေးကိုအရင်ဆုံးကျွန်တော်ပြောပြမယ် step ပြီးရင်ဒါကိုဘယ်လို download ဆွဲလဲဆိုတော့ဥစ္စာကိုလည်းကျွန်တော်ပြောပြမယ်ဒီ download ဆွဲမယ့်ဥစ္စာကိုကျွန်တော်ရဲ့ video ရဲ့အောက်မှာကျွန်တော် link ချပေးထားပါမယ်အဲ့ဒါနဲ့တွားပြီး download ဆွဲလို့ရပါနော်ဟုတ်ကဲ့ကျွန်တော် start တွားလိုက်ဟုတ်ကဲ့ဒီမှာပဲကျွန်တော် output နဲ့ input ကျွန်တော်လုပ်ပြပြီးပါပြီတကယ်တမ်းကျွန်တော်ရှင်းပြဒီနေ့ဒီလောက်ပါ output နဲ့ input အဓိကထားပြီးရှင်းပြပါမယ်ကျွန်တော်တကယ်တမ်းရှင်းပြနေမှာကျွန်တော်နေနဲ့မြင်နေဖြစ်လို့ရှိရင်ကျွန်တော်တောင်းပါမယ်တကယ်တမ်းဆိုရင်ဒီမှာကိုယ့်ရဲ့ video ကိုယ် editing လုပ်တဲ့အခါမှာကိုယ်စိတ်ကြိုက်လုပ်ကြည့်ပါကျွန်တော်လုပ်ပြတဲ့အတိုင်းမဟုတ်ပါဘူးတကယ်တမ်းဆိုရင်ဒီမှာကိုယ့်ကိုတိတိလေးထားပြီးလုပ်ကြည့်ပါ5 second 3 second 2 second လုပ်ပြီးထားကြည့်ပါအမြန်ကောင်းမလားအနေကောင်းမလားကျွန်တော်အဲ့ဒါအသေးစိတ်အားလုံးလုပ်ပြနေမှာဆိုရင်ကျွန်တော် video က9 develop ရှိတော့မှတကယ်ပါဘာလို့လဲဆိုကျွန်တော်အသေးစိတ်ရှင်းပြရှိတော့မှအတွက်ကြောင့်ကျွန်တော်ဒီမှာနားလည်အောင်လွယ်အောင်ကျွန်တော်ဒီမှာအရှိတစ်ခုရှင်းပြတယ်ဒီမှာ tutorial တစ်ခုရှင်းပြရပါတော့ဒါအားလုံးကျွန်တော်ရှင်းပြပြီးပါပြီအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ video ကိုကြိုက်နေတဲ့ဆိုရင်ကျွန်တော်ရဲ့ video like လေးနဲ့ comment လေးနဲ့လုပ်ပေးပါပြီးလို့ရှိရင်ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ခု video မှာဒီထက်ကောင်းတဲ့ video လေးကျွန်တော်တင်ပေးသွားပါမယ်နောက်တစ်ခု video လည်းစောင့်မျှော်ပေးပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်